မြန်မာနိုင်ငံမှာလွန်ခဲ့တဲ့နှစ်ပေါင်း1800လောက်ကစပြီးပြုံမျိုးပြနိုင်ငံတွေစီပင်ဖွံ့ဖြိုးခဲ့ပါတယ်။ရှင်းဟောင်းသုတေသနဌာနရဲ့ဒူဖော်ချက်တွေအရတရေခေတ္တရာပြုံမျိုးဟောင်းဟာအကြီးဆုံးပြုံမျိုးပြနိုင်ငံဖြစ်ခဲ့ပါတယ်။တရေခေတ္တရာပြုံမျိုးဟောင်းကိုပဲခူးတိုင်းပြည်မျိုးနဲ့ငားမိုင်ကွာမော်စာရွာအနီးမှာတည်ရှိပါတယ်။ AD 300စုလောက်မှာတည်ထောင်ပြီး AD 100ရာစုမှာအပီးတိုင်ဖြည့်ဆည်းခံရတယ်လို့သူတေသူတွေကခံမှန်းကြပါတယ်။ပြုံမျိုးပြနိုင်ငံတွေဟာတရုတ်ပြည်နဲ့ကူးလူးဆက်သွယ်မှုတွေရှိခဲ့တာကြောင့်900စုတရုတ်မှတ်တမ်းတွေရဲ့မှာတရေခေတ္တရာပြုံမျိုးပြအကြောင်းမှတ်တမ်းတင်ပါရှိပါတယ်။တရေခေတ္တရာကိုကျက်တည်မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့မြေလို့ခေါ်တင်ကြတယ်လို့သမိုင်းမှတ်တမ်းများအရသိရှိရပါတယ်။မြို့ရဲ့ပုံသဏ္ဍာန်မှာစဝိုင်းသဏ္ဍာန်ဖြစ်ပြီးအလျား2မိုင်အနံ3မိုင်ခန့်ရှိပါတယ်။မူလမြို့ရုံမှာတကား12ပေါက်ရှိခဲ့တယ်လို့မှတ်တမ်းတွေမှာပါရှိပေမဲ့ရှင်ဟောင်းသူတ္တရာရဲ့ဒူဖော်ချက်အရမြို့ရုံပေါက်9ပေါက်ကိုတွေ့ရှိခဲ့ရပါတယ်။အရိကေကာလာကတေယေခေတ္တရာဟာအရှိတောင်အာရှမှာအကြီးဆုံးဗုဒ္ဓဘာသာမြို့ပြလဲဖြစ်ခဲ့ပါတယ်။မြန်မာနိုင်ငံရဲ့အစောဆုံးသောစေတီပထိုးပုံစံတွေကိုတေယေခေတ္တရာမှာတွေ့မြင်နိုင်ပါတယ်။153ပေအမြင့်ရှိတဲ့ဘောဘောကြီးစေတီကို600စုလောက်မှာတည်ထားကိုးကွယ်ခဲ့မယ်လို့ခန့်မှန်းရပါတယ်။တေယေခေတ္တရာရဲ့တခြားသောမြေဆိုင်စေတီများဟာဖျားကြီးနဲ့ပြမာတို့ဖြစ်ပါတယ်။အဲ့ဒီစီရီများဟာပကံခစ်ရေဆိုင်စီရီတွေရဲ့ရှေးဦးပုံတရအတူယူစရာဖြစ်နေခဲ့ပါတယ်။တေခစ်တရာမျိုးဟောင်းမှာရှိတဲ့တခြားသောဖျားစီရီတွေရဲ့ဘိတုကပုံစံတွေဟာပကံခစ်စီတီပထိုးတွေအတွက်ရှေးပြေးနမူနာပုံစံလိုဖြစ်နေခဲ့ရပါတယ်။ဥမာအားဖြင့်အရှိဈေးကူဖရာရဲ့ပနက်ပုံတရံဟာပကံခိဘိတုခပုံစံနေနဲ့စင်တူနေပါတယ်အရှိဈေးကူဖရာအတွက်မှာပက်လယ်စင်ကြံလန်းကိုထည့်သွင်းတိဆောက်ထားပြီးခန္ဓာကရိတိုက်ဖရာဝိပုခံများနဲ့ဖရာအတွင်ခံကိုဖွဲ့စည်းပုံဖော်ထားပါတယ တချို့သောပြူစီရီတွေမှာပါဝင်တဲ့တက်စီပေါင်းမိုးလေးတာပရင်းပေါက်တွေဟာပကံခစ်စီတီပထိုးတွေရဲ့ဘိတုကပညာရှင်တွေကိုအတူယူတိုးချက်တီထွင်ပညာစွမ်းပြနိုင်ဖို့လမ်းပြပေးနိုင်ခဲ့တယ်လို့ယူဆရပါတယ်ခစ်တရာပြူမျိုးပြကိုခစ်အဆက်ဆက်ဒူဖော်လေးလာတွေ့ရှိချက်တွေအရပစ္စည်းမျိုးစုံကိုဒူဖော်ရရှိခဲ့ရပါတယ်။အဲ့ဒီထဲမှာအထူးခြားဆုံးကကြောက်ရိုးအိုးကြီးတွေဖြစ်ပါတယ်။အမြင့်3ပေလုံးပတ်9ပေရှိတဲ့ကြောက်ရိုးအိုးကြီးတွေကိုဒူဖော်ရရှိခဲ့တာပါ။မင်းမီဗီယာနဲ့မင်းညီမင်းသားတွေတည်ဆုံတဲ့အခါသူတို့ရဲ့ယာတွေကိုအရိုးအိုးတွေနဲ့ညီမြုပ်တကြူခဲ့ကြတာပါ။ဒါ့အပြင်အစင်တန်းမြင့်နဲ့အထက်တန်းသားကြောက်စစ်လက်ရာတွေကိုလည်းတေခစ်တရာဒူဖော်မှုမှာရရှိခဲ့ပါတယ်။တောက်ဆက်လက်ရာတွေကိုလေ့လာတွေ့ရှိခဲ့ရဗုဒ္ဓဘာသာအပြင်ဟိန္ဒူအယူဝါဒတွေပါရောနှောရှံရည်လျာကိုတွေ့ရှိခဲ့ရပါတယ်။တေခစ်တရာမှာဒူဖော်ထားတဲ့ပစ္စည်းလက်ရာတွေကိုရှင်ဟောင်းသူတေသနာပြတဲ့မောဇာမှာပြသထားပါတယ်။ဒူဖော်တွေ့ရှိခဲ့ရသလောက်အထောက်ထားတွေအရမြန်မာနိုင်ငံအတွင်းမှာတေယေခစ်တရာဟာရှေးအကြဆုံးမြို့တော်ရင်းချင်းမှုတိုးတက်မြင့်မားခဲ့တဲ့မြို့တော်လို့ဆိုနိုင်ပါတယ်။ဒါပေမဲ့ဒီထက်ပိုမိုတဲ့အထောက်အထားတွေရရှိဖို့ဆက်လက်ဒူဖော်မှုတွေပြုလုပ်သင့်ပါတယ်။ဒူဖော်မှုပြုလုပ်ရမှာကျွမ်းကျင်ပညာရှင်တွေရဲ့အကူအညီတွေလိုအပ်သလိုခွင့်ပြုငွေကြေးတောင့်တင်းဖို့လည်းအရေးပါပါတယ်။ရရှိထားတဲ့အထောက်အထားတွေရစေဝင်စားဖို့ကောင်းတဲ့ပြူမျိုးတော်ဟောင်းကိုပြည်ရင်းပြည်ပဧည့်သည်တွေကအဆက်မပြတ်လာရောက်လေ့လာကြပါတယ်။တရေခစ်တရာဟာဆက်လက်ဒူဖော်လေ့လာတင်တယ်လို့ယူဆပါတယ်။ဒါအပြင်ဒီဒေသကိုအခြေပြုပြီးကမ္ဘာလှည့်ခီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်လာအောင်စွမ်းဆောင်နိုင်မဲ့အနေအထားကောင်းနေလဲရှိနေပါတယ်။စ
စီပင်ဖွံ့ဖြိုးခဲ့တဲ့တည်ခိတ္တရာပြူမျိုးပြရဲ့အထောက်အထားတွေဟာစီပင်ဖွံ့ဖြိုးခဲ့တဲ့တည်ခိတ္တရာပြူမျိုးပြရဲ့သမိုင်းအထောက်အထားတွေဟာနိုင်ငံအတွက်ဂုဏ်ယူအားတက်စရာဖြစ်တယ်လို့ဒေသခံတွေအတွက်အလုတ်ကိုင်အခွင့်အလမ်းတွေလည်းတိုးတက်လာမယ်လို့မျှော်လင့်နိုင်စရာတွေရှိနေပါတယ်။ဒါကြောင့်မို့တည်ခိတ္တရာပြူမျိုးပြရဲ့အထောက်အထားတွေခိုင်ခိုင်မာမာတိတိကျကျဆက်လက်ရရှိနိုင်အောင်ဒုဖို့သူတည်သနာပြုတဲ့ကြောင်းတင်ပြလိုက်ရပါရဲ့ရှင်။